မင်္ဂလာပါရှင်ကျွန်မခင်ယူပါပါ TVB ရုံးမြန်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုစူးစီးတင်ဆက်ပေးတော့မှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြားမှာပါရှင်ဖန်စီတရားဆက်စုခံရတဲ့နေပြည်တော်စီပင်သားရေးကော်မတီဥက္ကဋ္ဌမြို့တော်ဝင်ဒေါက်တာမြို့အောင်ဒုတိယမြို့တော်ဝင်ဦးရဲမင်းဦးနေပြည်တော်စီပင်ကော်မတီဝင်ဦးမင်းသူနဲ့ဒေါ်စပယ်ထွေးတို့အပေါ်အားကြီးလိုက်စားမှုတပ်ဖြည့်ရေးဥပဒေနဲ့ထပ်မံအမှုန်ဖွင့်အရေးယူထားတယ်လို့စစ်ကောင်စီပြန်ကြားရေးကသတင်းထုတ်ပြန်ပါတယ်ဒေါက်တာမြို့အောင်ဦးရဲမင်းဦးဦးမင်းသူနဲ့ဒေါ်စပယ်ထွေးအပေါ်အားကြီးလိုက်စားမှုတပ်ဖြည့်ရေးဥပဒေပုံမှန်55အရာတပ်ဆိုင်ရာရဲစခန်းအသီးသီးမှာဩဂုတ်လ16ရက်နေ့ကပထမသတင်းပေးတိုင်ကြားချက်ဖွင့်လှစ်တရားစွဲဆိုအရေးယူဆောင်ရွက်နေတာလို့လည်းဆိုပါတယ်ဒေါက်တာမြို့အောင်နဲ့နေပြည်တော်စီပင်သားရေးကော်မတီဝင်ဦးမင်းသူနဲ့ဒေါ်စပယ်ထွေးတို့ဟာအောက်ထရတိတိမြို့နယ်ရတနာတိတ်တိရက်ကွက်မှာရှိတဲ့အထူးမြေကွက်16ကွက်ဖော်ထုတ်ရမှာနေပြည်တော်စီပင်အနေနဲ့ဆောင်ရွက်ပေးဖို့မလိုတဲ့ကိုယ်ပိုင်မြေကွက်တွေမှာမြေကြီး level ညှိပေးတာမြေကွက်ပြင်ဆင်ဆောင်ရွက်ပေးကြတာကြောင့်နိုင်ငံတော်အနေနဲ့ပြည်သူ့ဘဏ္ဍာငွေကျပ်148တန်းကျော်နှစ်နာဆုံးရှုံးခဲ့တယ်လို့လည်းဆိုထားပါတယ်။ဒါပြင်မြို့တော်ဝင်ဒေါက်တာမြို့အောင်နဲ့ဒုတိယမြို့တော်ဝင်ဦးရဲမင်းဦးတို့ဟာတခိနသီရိရက်ကွက်အတွင်းမှာရှိတဲ့စီးပွားရေးဆောင် area အတွင်းမှာမြေကွက်44ကွက်စုစုပေါင်းမြေ area 84.86 ဧကကို2019-2020ခုနှစ်အတွင်းကုမ္ပဏီလူပုဂ္ဂိုလ်19ယောက်ထံတဧကလျင်ငွေကျပ်3500နှုန်းနဲ့မြေနေရာချထားပေးခဲ့လို့နိုင်ငံတော်အနေနဲ့ငွေကျပ်34,950လောက်ဆုံးရှုံးနေနိုင်ခဲ့တယ်လို့လည်းစစ်ကောင်စီကသတင်းထုတ်ပြန်ပါတယ်ရှင်မွန်ပြည်နယ်ရေးမြို့နယ်အစဉ်အဆက်ပြကြည့်ရမှာဩဂုတ်လ16ရက်နေ့ည7နာရီလောက်ကစစ်ကောင်စီတပ်နဲ့ရဲတပ်ဖွဲ့ဝင်တွေကသတင်းပေးတွေနဲ့အတူလာရောက်ပြီး15နှစ်အရွယ်တဦးအပါအဝင်အမျိုးသား3ယောက်ကိုဖမ်းဆီးသွားတယ်လို့ဒေသခံတွေကပြောပါရယ်။အိမ်တွေကိုအစင်းဆစ်မယ်ဆိုပြီးဝင်ရောက်ရှာဖွေကမတင်ငါသူ3ယောက်လောက်ကိုဖမ်းဆီးခေါ်ဆောင်သွားတာလို့အမည်မဖော်လိုသူဒေသခံတယောက်ကပြောပါရယ်။ပြီးခဲ့တဲ့ရက်ကစစ်ကောင်စီရဲ့သတင်းပေးတယောက်အစဉ်ကျေးရွာမှာအသက်ခံရပြီးတဲ့နောက်ရေးမြို့နယ်နေရာအနက်ရဲတပ်ဖွဲ့ဝင်တွေကလုံခြုံရေးတင်းကျပ်လာပြီးမတင်ငါတဲ့သူတွေကိုလက်နက်ခဲယမ်းပါမပါစစ်ဆေးမေးမြန်းတာတွေလှုပ်ဆောင်နေပါရယ်။ရေးမြို့နယ်အတွင်းမှာဆေးအာဏာရှင်စန့်ကျင်ရေးဆန္ဒပြပွဲမှာဖမ်းဆီးခံထားတဲ့သူအနည်းဆုံး30ဝန်းကျင်ရှိပြီးရာဇဝတ်ကြီးပုံမှန် 5.5 ကာဂျီနဲ့အရေးယူထားသလိုမတရားဖမ်းဆီးခံခဲ့ရတဲ့သူတွေလည်းရှိတယ်လို့သိရပါရှင်။ရှမ်းပြည်နယ်တောင်ပိုင်းတောင်လေးလုံးထောင်မှာဩဂုတ်လ16ရက်ကအမျိုးသားအတွက်ထောင်ဝင်စာသွားပို့ခဲ့တဲ့အမျိုးသမီးအပြန်မှာအဖမ်းခံခဲ့ရပါတယ်။ထောင်ဝင်စာပို့ပြီးညောင်ရွှေက9ခန်းဆိုင်တစ်ခုမှာကော်ဖီပြန်တောက်တဲ့အချိန်မှာညောင်ရွှေရဲတွေကလာရောက်ဖမ်းဆီးသွားတာဖြစ်ပြီးဖမ်းတော့ကဆိုင်ရှင်ကိုဒေးဗစ်လင်မယားလည်းပါကြောင်းညောင်ရွှေရဲစခန်းမှာစစ်ဆေးမေးမြန်းပြီးဖုန်းတွေစစ်ကြောင်းအဖမ်းခံရသူရဲ့မိတ်ဆွေတို့ကပြောပါရယ်ဆိုင်ရှင်ကိုဒေးဗစ်တို့လင်မယားကပြန်လွတ်လာပြီးထောင်ဝင်စာသွားပို့တဲ့အမျိုးသမီးနှစ်ယောက်ကိုဖမ်းသွားတာဖြစ်ပါရယ်အဲ့အဖမ်းခံရတဲ့အမျိုးသမီးနှစ်ယောက်ထဲကတစ်ယောက်ကဆက်အာနာသိမ်းပြီးတဲ့နောက်အဖမ်းခံရတဲ့ရှမ်းပြည်နိုင်ငံရေးအကျဉ်းသားဟောင်းကိုညင်ညင်ရွှေရဲ့အမျိုးသမီးလည်းဖြစ်ပါရယ်ဩဂုတ်လ16ရက်နေ့မနက်ကမှထောင်ဝင်စာလက်ခံကြောင်းကြေညာခဲ့တာဖြစ်ပြီးအဲ့ဒီနေ့မှာပဲထောင်ဝင်စာပို့တဲ့သူတွေအခုလိုအဖမ်းဆီးခံခဲ့ရတာဖြစ်ပါရဲ့ရှင်မကွရန်ရေစကြိုမြို့ထွေအုံယုံစိုက်တဲ့စူပေါင်းယုံအတွင်းမှာဩဂုတ်လ16ရက်နေ့မနက်ကဘုံနှလုံးပောက်ကွဲခဲ့တယ်လို့မြို့ကန်တွေကနေသတင်းသိရပါတယ်ဌာနဆိုင်ရာမှာစူပေါင်းယုံအတွင်းမှာဒီကနေ့မနက်ပိုင်းကဘုံနှလုံးအချိန်ကြာပောက်ကွဲတာဖြစ်ပြီးထိခိုက်ပျက်စီးတာတွေရှိနိုင်တယ်လို့မြို့ကန်တယောက်ကသုံးသပ်ပါတယ်ဒီပောက်ကွဲမှုကြောင့်စစ်ကောင်စီတပ်အင်အားအလုံးရင်းနဲ့ရောက်လာပြီးနေရာယူထားကလမ်းသွားလမ်းလာတွေကိုပိတ်ဆို့ရှာဖွေစစ်ဆေးတာတွေလှုပ်ဆောင်နေပါတယ်ပြီးခဲ့တဲ့ဇူလိုင်လ10ရက်နေ့နဲ့ဩဂုတ်လ9ရက်နေ့တွေမှာလည်းလက်စစ်မီတာမဆောင်တဲ့ပြည်သူတွေကိုမိဖြတ်ထားတာကြောင့်ရေစကြိုမြို့ EPC ရုံးအတွင်းမှာဘုံပောက်ကွဲတာတွေဖြစ်ပွားခဲ့တယ်လို့သိရပါတယ်ရှင်အောင်မလေးထီပေါက်တဲ့ကန်နူးရှင်တွေကိုစုကြေးငွေတွေထုတ်ပေးရမှာကန့်သက်ချက်မထားပဲအပြေးအဝထုတ်ပေးတော့မှာဖြစ်တယ်လို့စစ်ကောင်စီစီမံကိန်းနဲ့ဗန်ဒါရေးဝန်ကြီးဌာနလက်အောက်ခံပြည်ရင်းအခွန်များဦးစီးဌာနကဩဂုတ်လ16ရက်နေ့ကကြေညာပါတယ်စစ်တပ်အာဏာသိမ်းပြီးတဲ့နောက်မြန်မာပြည်ရင်းမှာအောင်မလေးထီထိုးသူတိတိတသာရောင်းနေကြဆန်းသားတဲ့အတွက်ထီစုကြေးကိုစက်သိန်း15,000ကနေစက်သိန်း9,000အထိသာပေးနိုင်တော့တယ်လို့ကန်နူးရှင်တွေစီထီစုငွေထုတ်ရမှာလဲတလုံးတစ်ခဲတည်းမရပဲကန့်သက်ချက်တွေနဲ့အလီလီခွဲပြီးထုတ်ပေးနေတာပါစစ်တပ်အာဏာသိမ်းပြီးတဲ့နောက်အများပြည်သူတွေကထီမထိုးရတာကြောင့်အာဏာသိမ်းကာလအတွင်းနှစ်ကြိမ်တိုင်းထီမထွက်ခဲ့တဲ့အပြင်မေလာကဆလို့ထီပြန်ဖွင့်လိုက်ရမှာအမြင့်ဆုံးထီစုငွေအဖြစ်စက်သိန်း9,000သာပေးနိုင်တော့တာပါအမျိုးသားညီညွတ်ရေးအစိုးရ NUG ကစီစဉ်ရောင်းချနေတဲ့အောင်လံလွှင့်ချီຫນွေဦးထီကတော့ဩဂုတ်လ16ရက်မနေ့ကထီလက်မှတ်အဆောင်ရေ9,000အချိန်15မိနစ်အတွင်းမှာရောင်းကုန်သွားပါတယ်အောင်လံလွင့်ချီຫນွေဦးထီကိုဩဂုတ်လ15ရက်နေ့မှာစတင်ရောင်းချခဲ့ရမှာမနေ့ကအချိန်ထိ4ရက်မြောက်ရှိလာပြီဖြစ်ပြီးအဆောင်ရေ2သိန်းကျော်ရောင်းကုန်ခဲ့ပြီဖြစ်ပါတယ်ရှင်စစ်ကောင်စီကအောင်ပါလေထီစုကြေးကိုရောင်းရငွေရဲ့80ရာခိုင်နှုန်းအထိတိုးပြီးခွဲပိုးပေးမယ်လို့ကြေညာပေမဲ့အောင်ပါလေထီလုပ်ငန်းကိုပြန်လည်ထူထောင်ဖို့နောက်ကျနေပြီလို့ထီလုပ်ငန်းလုပ်ကိုင်သူတွေကပြောပါတယ်ဒီသတင်းကိုတော့တူတာချန်တာကပေးပို့ထားပါတယ်ရှင်
Ambali ti suje ko ajin nong wa lama yang yang ngui susu bang ye 60 ya kai nong ko suje phit pyan khwe wi pi ka da ba sia na dai mi ka le ga sit kaung chi ko san chin ne a ni ne pi du le ga ambali ti ko tabei mhok khe de twa ambali ti long ga yet sai lu ni ba phit khe ba de ana dai mi 9 la ni ba ja august la 16 ya ni ma ro yai le ni le ambali ti long ga ko pyan te ma phu sit kaung chi ga lama yang yang ngui ye 80 ya kai nong ti suje khwe wi pi me lu chin ya ka ba de ti lama mya mya yang yang ma suje mya mya pi nai ma phit de twa စစ်ကောင်စီရဲ့ကြိုးစားမှုဟာနောက်ကျနေပြီလို့ထီလုံငန်းလုပ်ငန်းတွေကတုံ့သက်ပါတယ်။အမှန်တမ်းတော့မထူးလဲလို့ပြောလို့ရှိရင်ခုနှစ်ဆယ်ရာခိုင်နှုန်းပြောလို့ရှိရင်ဖြစ်ပေါ်တဲ့ပုံများတော့တာပေါ့။ပေါ့တဲ့ဥသာပေးပြီးတော့ဥသာပေးတဲ့အချိန်ဖြစ်တော့ဒါနဲ့နောက်ကျတော့လည်းမရတော့ဘူး။ဒီနေ့နောက်ကျတော့ပြီ။မြူသားညီညွတ်ရေးဆိုရအန်ယူဂျီကအွန်လိုင်းလွှင့်ထီညွေဦးချီကိုဩဂတ်စ်လ
Tilama Mia Yama, Suji Mia Bina, my pitted dwarf, second year, Judah Muma, Pidu Rimabuga, and Bama Pimla, and Mulu Tikon, the Tiaga don't about it. Let's see, but Luba will learn, don't Yadu, Yakaya. So, Mia, not in 80% of Yen, 80% of Yakari today, Kajaro, Tihau, Gambido, Payton about your two me video now, who is at a double to that. Not open and I Yolo Yama, Dolu Yama, came on, not open and I Yolo Yama, that eh? Sumu Yama, and yes, I believe Yau. Siana demi Kunala Niba Gala during Ambari Tigo Tony Messagonzi got Pumbi Nangabari. And the Suya Lataga, a means of Suji, danger down where Tito became a second Latama Pune, Tipumo Tony Saloma, a means of Supi, we just think out of my Binangabari. General Duda Chanava. Yamanaga, Governor Yoga Kagwe, Tencho Kuda Yilong Anima, a don't you were dread. Nanga Bansonga, American dollar, leader the Makunatan Jone, Pisirigo, Top and Kuni Pido Melu, Tiavare. Ogola Sashi and Ega, video conferencing Sunday at Jembare, ACM, Yamanango, Ludajan Sana, Taukamu, Kuni, Pime, Kixan, and Patate, pleading conference mark, Dibura Pitello, Sekansi, Pianjaga, and Topiamare. See, we mark Brunan Nangan, Camoria Nangan, Philippine Nangan, Singapore Nangan, Thai Nangan, Australia Nangan, Uyobatamakan, New Zealand Nangan, Riga, Muji, Taupan, Apian, Susuba, American dollar, Konate, Australia dollar, Hadane, Yu, Tongding, Konatangu, Ludamu, Kadi, Pugajaraba. Indonesia Nangan, Tanangan, Vienna Nangan, Australia Nangan, Tio Nangan, Pide Nangan, Riga, PC Apian, Kuni Pima Pija, Kadiga, Pugajaware, Mujene, PC at Taupanui Alongo, ASEAN, Ludajan Sana, Tautamu, Kuni, Pay, Ninai Mu, Uho Tanagan, the Saint Luranda Male Pipare, Mamanangan, Red Ludajan Sana, Tautamu, Kuni Bay, Longanego, ASEAN, Usama Piparation. DBB Omian, then Jayet Nasum, other Nego Susit and Sep Bigarawa, Alongo Jesu de Mare, Jamak Kini Babashan. Kawatawan COVID 19 yoga kusak hanya tu ujitre hatan ni ada sejauh lagi bihpi. Tanchi kusak hanya ada nangan bang tungsa tung nangan ti silawar. Teka walau orang dah nanti sondo ujitre karo leader tema leader jono yoga apa ni pelakon lalu ujitre karo tiada sesesit tema nanti jono sini lawa. Yoga apa pun mu amian zon nangan tu tema ro American nangan ga kusak hanya tu tungsa sesitan jono ti sondo caw ting leader jono sini bi tu nama ro ini nangan ga kusak hanya tu tungsa nanti tema tung nang jono ti sondo leader tung nang jono sini lawa. Tetiannya maro Brazil nengenga COVID 19 yoga kusak kaya tu nasi terutama lidan jo, tesong tu ngadain konadang jo net tesong tau nengen ni ne, didi ya dini bare. Yoga pihpa musa tiya tiu nengen maro COVID 19 yoga kusak kaya tu yedwe kudang lidang jo, susu bang tesong tu lidang cha tungsa cha ne, nengen lai MS maro tiannya konya ti jasen doge bare. ASEAN didarun nengen ni teh maro COVID 19 yoga kusak pihpa mu amianzong nengen tu epi Indonesia Filipina nengen tu. Malaysia nengen mawa yoga kusak kaya tu datang jo sihir bihita mu susu bang tung nengen siwarin. Nyamane ini je nengen tan nengen pide tan nengen maro COVID 19 yoga kusak kaya tu je tu kodein cawang jo ne tesong tu karo setang jo sini warisan. Jumlah dari semua Cristiano Ronaldo ha tu nampak tapi piang sihir ini puan ijar apama dua dah tuan iwarin. Ronaldo ane ne PSG. Mencidi ni, ada yang real metric pamacan. Ada yang piang sini ni, lalu terhenti terbunyi apa mah? Jenya jadisang, topian mi piang le, topian gerawa. Ronaldo garau tu ane ni, Juventus ada yang dua pe ayong site tapi, tercah ada yang ni piang si terhenti puan ni jarah ha. Leza mumisir lalu ya dua pe telu topian jama piang le, topian gerawa. Tu nama ni go, topian pi puan ni jarah go, kau mampu naik naja, ni mi mana naik naja.
ကစားသမားဘဝနဲ့အလုပ်ပေါ်အပြေအဝအာရုံစိုက်ထားပြီးစိန်ခေါ်မှုတွေအားလုံးကိုလည်းရင်ဆိုင်နိုင်မှုပြင်ဆင်နေကြောင်းအနာဂတ်နဲ့ပတ်သက်ပြီးမီဒီယာတွေမှာတွေ့နေရတာဟာမလေးမစားပြုမူတာဖြစ်ပြီးတခြားကလပ်အသင်းတွေကိုလည်းမလေးစားရယောက်ျားရော်နယ်ဒိုကကြေညာချက်ထဲမှာပါထည့်သွင်းရေးသားခဲ့ပါတယ်ရော်နယ်ဒိုရဲ့အေဂျင့်ဖြစ်သူဂျော်မန်ဒက်စ်ဟာမန်စီးတီးသင်းကိုတနေ့လောက်ခပေါင်20,000က
Satobi, Messi, Ronaldo, Neymar, Taxi, Adrego, Pompo, Lake, Melo, Trenuma, Popia, Kajarawashan.